ယခုဗီဒီယိုလေးမှာပြပြတော့မှာတော့အခုလိုမျိုးပုံလေးတွေပေါ့နော် Pixar trend ပုံလေးတွေဘယ်လိုလုပ်ရမလဲဆိုတာကိုပြတော့မှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ App Store ဝင်လိုက်ပါဝင်ပြီးသွားပြီဆိုရင်အဲ့ဒီမှာ Bing လို့ရိုက်ချလိုက်ပါအဲ့ဒါလေးကိုအရင်ဆုံးဒီ Bing Chat with AI ဆိုတဲ့ဟာလေးကိုအရင် download ဆွဲလိုက်မယ်ပေါ့နော်โอเคအဲ့ဒါလေးကို download ဆွဲလိုက်ပါဆွဲပြီးသွားပြီဆိုရင်တော့အဲ့ဒီ app လေးကိုဖွင့်လိုက်ပါဖွင့်ပြီးသွားရင်ပထမဦးဆုံးအနေနဲ့ဒါလေးတော့မလဲဆိုတော့ account လေးပေါ့နော်Gmail account လေးကိုအဲ့ဒီနေရာလေးကနေအရင်ဝင်လိုက်မယ်စာရင်အရင်ဝင်လိုက်ပေါ့နော် account မရှိသေးဘူးဆိုရင်တော့ account အရင် create လုပ်ပြီးတော့စာရင်ဝင်ရမယ်ပေါ့နော်ဒီနေရာမှာအခုရဲ့ Gmail account လေးရဲ့ password လေးကိုရိုက်ခဲ့ပြီးတော့ဝင်လိုက်ရင်ရပါပြီအဲ့ image creator ဆိုတာလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားရင်တော့ဒီမှာအရေးကြီးတဲ့ဟာကကိုပေါ်ခြင်းတဲ့ပုံကို print ရိုက်ထည့်ရမယ်ပေါ့နော်အဲ့မှာ print ရိုက်တဲ့အခါမှာ Disney Pixar inspire movie poster ဆိုရယ် keywords လေးရတော့မပါမဖြစ်ပါရမယ်ပေါ့နော်အခုထုတ်နေတဲ့ပုံလေး address ဆိုရင်ဒီမှာဆိုရင် character လေးက Dorimo နဲ့ Nobita ပုံလေးထည့်ချင်တာအားကြောင့်မလို့နောက်မှာကထပ်ထည့်ထားရပေါ့နော်ထပ်ထည့်ထားတာ title Dorimo ဆိုပြီးတော့ title က Dorimo ပြီးတော့ featuring က Dorimo နဲ့ Nobita ဆိုပြီးတော့ထည့်လိုက်တယ်အဲ့တော့ကျတော့သူကပုံလေးကဒီ Dorimo ဆိုတဲ့ title လေးနဲ့ပြီးတော့နောက်မှာ character လေးကကျတော့ Dorimo ရဲ့ Nobita လေးရဲ့သူကပြတ်ပြီးသွားရပေါ့နော်အဲ့တော့အဓိကအရေးကြီးဆုံးကတော့ Pixar inspire movie poster ဆိုတဲ့ keywords ကအရေးကြီးဆုံးကျန်တာတော့လို့ချင်တဲ့ character နာမည်လေးကိုကအညာမှာပြောင်းထည့်ပြီးကိုထပ်ထည့်ချင်တာလေးကိုထပ်ထည့်ရုံပဲအဲဒါဆိုရင်တော့ရပါပြီပြီးသွားတဲ့အခါမှာသိမ်းမယ်ဆိုရင်လည်းပုံလေးကိုထောက်ပြီးတော့ save image လုပ်လိုက်တာနဲ့ပုံကလည်းသိမ်းသွားပါမယ်ဆိုတော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာတွေ့ပါမယ်